Hello, ladies and gentlemen, gangs and girls. My name is Wai Fakulor, again from 72gold.org. ဒီသင်္ကန်းမှာကျွန်တော်က flux ordering အကြောင်းပေါ်လေ့လာကြမယ် flux ordering ဆိုတာကိုတခြားတစ်ပေါ်ပေါ့ကျွန်တော်တို့ကလက်တွေ့ project လေးနဲ့မျိုးစုကိုပြရမယ် bx underscore 13 underscore fnex flux order order နော်အဲ့တော့ဒီ flux order ဆို template မှာကျွန်တော်ကအရင်ဆုံး container တစ်ခုတည်ဆောင်လိုက်မယ် condir container ၎င်း container ကိုကျွန်တော်တို့တည်တောင်းလို့ bg info ဆိုပြီးတော့ပေးထားမယ်တည်တောင်းလို့ကျွန်တော်ဘယ်နေရာမှာအလုပ်လုပ်နေလဲတည်အောင်လို့နော်ဒီမှာကျွန်တော်တစ်ချက် run ကြည့်လိုက်ရင်ဒီပုံစံလေးပေါင်နေလိမ့်မယ် flag ဟုတ်ပြီနော်12ကောင်လမ်းရှိရမိပါဟော container တစ်ခုပေါ့ဒီဆက်မှာကျွန်တော်တာဒမီတစ်ချို့ထည့်မယ် colon empty ကို4ဆိုပြီးတော့သူ bg ကိုကျွန်တော် danger ထားလိုက်မယ်ဟုတ်ပြီနော်သူ့ကိုကျွန်တော် first fast colon colon လို့ပေးထားလိုက်မယ် first first နော်ပြီးတော့ကျွန်တော်သူ့တစ်ချက်လောက်တော့ကြည့်ကြည့်အောင်သူ library refresh လုပ်ပြီးချင်း first colon ပေးပြီနော်အဲ့တော့ second column နဲ့တိဆောင်မယ် column empty မှာ4နဲ့4 medium device နဲ့2ရဲ့အထက်မှာကျွန်တော် column empty 4ထားတာလေနော် column 4ထားတယ်ပြီးတော့ bg ကိုကျွန်တော်က succe as a success ထားလိုက်တယ် scold second column ပြီးရင်ကျွန်တော် refresh လုပ်လိုက်မယ် second column ပြီးရင်ကျွန်တော် third column တိဆောင်မယ် column empty မှာ4ပြီးရင်ကျွန်တော် bg ကို wang 1နဲ့လို့ကျွန်တော်ထားလိုက်မယ်ပြန်ကြောသူတေးချိုင်အားဒီတက် column ကောလမ်းလို့ထားလိုက်မယ်ပြီးရင် refresh လုပ်လိုက်ရင်ဒီလို column 3ခုပေါ်အောင် stacking ဖြစ်နေတွေ့ရလိမ့်မယ်နော်သူ့ကိုဘယ်ညာထားခြင်းလဲဆိုကျွန်တော်ကဒီမှာလာကျွန်တော် column မှာဘာတော့ခုံမိလိမ့်မဖြစ်ဘူး column ကောလမ်းနော်အဲ့ဟို control z ဘာလို့နှိပ်မိတော့ control z order tab နှိပ်တော့ဘာဖြစ်တော့အောင်ဟုတ်ပြီနော်အပေါ်အောင်ထပ်နေတဲ့ column 3ခုတွေ့လိမ့်မယ် div 3ခုတွေ့လိမ့်မယ်သူတို့ကျွန်တော်ဘင်ညာဖြစ်ရှင်တဲ့အတွက်ကြောင့် row class တွေကိုထည့်ပြီးဘင်ညာလုပ်လိုက်မယ်နော်အခုကျွန်တော်တို့ဒီ third column ရဲ့ second column ရဲ့ first column ရဲ့ရှိတယ်သူတို့ကျွန်တော်တို့က flexible box model ပေါ် bootstrap ရဲ့ flex property သုံးပြီးတော့ဗောနော်သူတို့ flex class ကိုသုံးပြီးတော့နေရာချကြတယ်အဲ့တော့ bootstrap ရဲ့ flex ကိုသုံးမယ်ဆိုတော့ဒီကောင်ကို flex flex မှာ less လို့ထားလိုက်မယ်ဟုတ်ပြီနော် flex ဆိုတော့နောက်ဆုံးထားတာပေါ့နော်ဒီမှာကျတော့ FNEX flex မှာ FIST first လို့ထားလိုက်မှာဟုတ်ပြီနော်အဲ့ဒီမှာကျတော့ refresh တစ်ချက်လုပ်လိုက်တာ ਨੇ ဒီ third column ထိဆုံးအောင်ရောက်လာပြီ first column ကနောက်ဆုံးအောင်ရောက်သွားတယ်ဒီ second column ကတော့ကျွန်တော်ဘာမှမတတ်မှတ်ထားတာသူ့နေရာမှာပဲသူ့နေတယ်ပုံမှန်ဖြစ်ကျွန်တော်ဒီလိုလဲတတ်မှတ်လို့ရတယ် FNEX flex ဆိုရော and order it သူ့ကိုကျွန်တော် order မချဘူးဆိုရင်သူကကလေးမှာပဲနေနေရဲ့နောက်အဲ့တော့တကယ်လို့ပြကျွန်တော်တို့ကဒီ second column ကိုထိဆုံးရအောင် third column ကိုဒုတိယရအောင် first column ကိုနောက်ဆုံးရအောင်လုပ်ချင်တယ်ဆိုရင်လေ first column ကနောက်ဆုံးရအောင်မှာဖြစ်တဲ့အတွက်ကြောင့် first ကလက် second column ကထိဆုံးရအောင်မှာဖြစ်တဲ့အတွက်ကြောင့် second column ကိုကျွန်တော်ကသူ့ကို unordered ဖြစ်ထားလိုက်ဒီကောင်ကကျတော့ထိဆုံးရအောင်မှာဆိုတော့ sorry သူ့ကိုကျတော့ first လို့ထားလိုက်ဒီကောင်ကကျတော့နောက်ဆုံးကိုကျတော့ဘာမှမထည့်နဲ့တန်ဖိုးကနော်အဲ့ဒါသူကလိုနေ second ဖြစ်သွားလိမ့်မယ်အဲ့ဒါမှာ second third first ဆိုရအောင်ပါလိမ့်မယ်နော်fast second ဆိုဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ပုံမှန်အဖြစ်တော့ကျွန်တော်ကဒီ flux value မထည့်ရင်လေပုံမှန်အဖြစ်အားလုံးကတော့ natural order အတိုင်းဖြစ်နေလိမ့်မယ် natural order ဆိုကျွန်တော်က CR ကဒီ HMS CR ကတတ်မှတ်ထားတဲ့ပထမဆလာတဲ့ကောင်ပထမနေရာမှာပေါ်ပြဒုတိယလာတဲ့ကောင်ဒုတိယနေရာမှာပေါ်ပြအဲ့လိုတွားတာလေနော်အမှမှကျွန်တော်ကအပြောင်းလဲလုပ်ချင်တယ် second ကိုထိဆုံးပို့ချင်တယ်ဆိုရင်၎င်း second ရှိတဲ့ dev ကို FNE flux fast လို့ပြောင်းထားလိုက်အဲ့ဒါတို့အထိဆုံးရောက်အောင်မယ်စကန်နော်ဒါမှမဟုတ်အစ်စကန်ကိုမှနောက်ဆုံးရောက်ရှင်နေဆိုရင်လည်းသူ flag lux ဆိုပြီးထားလိုက်ဒါဆိုရင်နောက်ဆုံးရောက်သွားလိမ့်မယ်နော် okay ဒီက flux ကတော့မေးဆို first နဲ့ last နဲ့ပြီးရင် an order နဲ့ဒီ property class property သုံးခုကိုမေးဆိုစိတ်ကြိုက်ခေါ်တုံးလို့ရပြီးတော့နေရာချလို့ရတယ်ဒါကို flux property လို့ပြောတာနော်အဲ့တော့ကျွန်တော် first column ကိုနောက်ဆုံးရောက်ရှင်နေဆိုရင် flex plus last ပေါ့နော်တက်ကောလာကိုရှေ့သို့ရောက်ရှင်တယ်ဆိုရင် FLEX flag FIST first လို့ဒီကောင်တော့ကျွန်တော်ဘာတန်မှုမှမပေးထားခြင်း ordering မလုပ်ဘူးဆိုရင် unordered လို့ပြောထားလိုက်နော်ပြီးရင်ကျွန်တော်မှာ refresh လာလုပ်လိုက်တက်ကထိဆုံး second to ya first ကနောက်ဆုံးဖြစ်တာတွေ့ရလိမ့်မယ်ဒါတော့ကျွန်တော်က flux ordering လို့ bootstrap မှာခေါ်တယ် flux property flux class property ကိုသုံးပြီးတော့လीနော်ကျေးဇူးများတင်ပါတယ် wine for color 72